Ravi Gongo ညာတိုင်းတောက်လို့နက်ပြန်တိုင်းအတွက်ရလက်ကောင်းတွေပိုင်ဆိုင်မှာပါ Ravi Gongo မှာဗီတာမင်နဲ့တတ်တူတဲ့19မျိုးဂျင်ဆင်းနဲ့ပြားတုပ်တာတို့အစိုးကြပါဝင်လို့ကိုအားကိုတစ်နေ့တာလုံးပြည့်ဝစေပြီးသက်လုံကောင်းစေပါတယ်သက်လုံကောင်းဖို့ Ravi Gongo နဲ့အားပြည့်စုံမြမလူရေးစဉ်ပိုက်ကြော်ချင်းအသင်းဟာ2018ခုနှစ်အာရှအားကစားပြိုင်ပွဲအတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့ထိုင်းပရင်ဖလားပိုက်ကြော်ချင်းပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်တာဖြစ်တယ်လို့မြမလူရေးစဉ်ပိုက်ကြော်ချင်းအသင်းရဲ့နီးပြဦးကျော်မင်းစိုးကပြောပါရတယ်။ဒီဇင်ဘာလ17ရက်နေ့ကနေ19ရက်နေ့အထိကျင်းပမယ့်ထိုင်းပရင်ဖလားပိုက်ကြော်ချင်းပြိုင်ပွဲမှာနိုင်ငံတကာကအသင်းပေါင်း30ကျော်ပါဝင်ရှင်ပြိုင်မှာဖြစ်ပြီးအာဆီယံအသင်းတွေအပြင်အာရှအသင်းတွေနဲ့ဥရောပအသင်းတွေပါပါဝင်ရှင်ပြိုင်သွားမယ်လို့သိရပါရတယ်။မြမလူရေးစဉ်ပိုက်ကြော်ချင်းအသင်းဟာ2018ခုနှစ်အင်ဒိုနီးရှားနိုင်ငံမှာကျင်းပမယ့်အာရှအားကစားပွဲတော်အကျိုးပြင်ဆင်တဲ့အနေနဲ့ထိုင်းဖိတ်ခေါ်ပိုက်ကြော်ချင်းပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ပြစ်တာဖြစ်ပြီးအဲ့ဒီအကြောင်းနဲ့ပတ်သက်လို့မြမလူရေးစင်ပိုက်ကြော်ချင်းအသင်းရဲ့နီးပြဦးကျော်မင်းစိုးကအခုလိုပြောပါရယ်။တောင်းတနေကြတယ်မှာထိုင်းပြည်မှာပြိုင်ပွဲကိုကျွန်တော်တို့ကဒီမြမနိုင်ငံပိုက်ကြော်ချင်းဖွဲ့ချုပ်ကိုဖိတ်စာနှောက်ကြတဲ့အတွက်ကိုကျွန်တော်တို့ကနှစ်ပတ်လောက်ပဲအချိန်ယူပြီးတော့ခုလေ့ကျင့်ခွင့်ရခဲ့တာပေါ့။အဲ့ဒါနဲ့ဒီခုပြိုင်ပွဲသွားမယ်ပြိုင်ပွဲကဒီ World Series ပုံစံမျိုးဖြစ်တဲ့အတွက်ကိုနိုင်ငံအသင်းပေါင်း30လောက်ပါဝင်ပါတယ်ပါဝင်တယ်ဆိုတော့ဒီအနောက်နိုင်ငံအသင်းတွေလည်းပါတယ်ကျွန်တော်ဒီအာရှနိုင်ငံအသင်းတွေလည်းပါတယ်ဒီအရှေ့တောင်အာရှနိုင်ငံအသင်းတွေလည်းပါတယ်ဒီအင်အားကြီးနိုင်ငံတွေများတာပေါ့ကျွန်တော်တို့ဒီပြိုင်ပွဲတော့က20လေ့ကျင့်ရက်ကတော့နည်းသွားတယ်ဒါပေမဲ့ဒီပြိုင်ပွဲမှာတော့အကောင်းဆုံးရှင်ပြိုင်ကစားဖို့တော့ကျွန်တော်တို့ပြင်ဆင်ထားတယ်ကစားသမားတွေကြတော့လည်းကျွန်တော်တို့ကအသက်အမျိုးသားအသင်းဆိုရင်အသက်25နှစ်ရောက်ဦးစားပေးပြီးရွေးချယ်တယ်အမျိုးသမီးအသင်းဆိုရင်လည်းကျွန်တော်တို့ကပေါ့ပြန်ပြ23နှစ်လောက်အငယ်နှစ်ယောက်လောက်နဲ့အကြီးနှစ်ယောက်တော့အဲ့လိုမျိုးနေကျွန်တော်တို့မျိုးဆက်တွေဦးစားပေးပြီးတော့ကျွန်တော်တို့ရွေးချယ်သွားတာပါ။ဘာဖြစ်လို့လဲဆိုတော့ဒါမဲ့အာရှကိန်းပြိုင်ပွဲအတွက်ကိုကျွန်တော်တို့ကဒီဟာခြေစမ်းတဲ့သဘောမျိုးနဲ့အငယ်တွေကိုမျိုးဆက်တွေကိုကျွန်တော်တို့ကဒီဟာပွဲထုတ်တဲ့သဘောမျိုးလည်းပါပါတယ်။ထိုင်းပြည်ရင်ဖလားပိုက်ကျော်ချင်းပြိုင်ပွဲမှာမြန်မာနိုင်ငံပိုက်ကျော်ချင်းအဖွဲ့ချုပ်အနည်းနဲ့အမျိုးသားလက်ရွေးစင်အသင်းနဲ့အမျိုးသမီးလက်ရွေးစင်အသင်းတို့ဟာ2ယောက်တွဲပြိုင်ပွဲနဲ့3ယောက်တွဲပြိုင်ပွဲတွေမှာပါဝင်ရှင်ပြိုင်သွားမှာဖြစ်ပါတယ်။ထိုင်းပြည်ရင်ဖလားပိုက်ကျော်ချင်းပြိုင်ပွဲအတွက်ကြိုတင်ပြင်ဆင်ထားမှုအပိုင်းကိုမြန်မာလက်ရွေးစင်ကစားသမားအောင်ပြေထွန်းကအခုလိုပြောပါရယ်။ဒီပြိုင်ပွဲကကျွန်တော်တို့3ယောက်တွဲနဲ့2ယောက်တွဲကစားမှာဆိုတော့ဒီလက်ရှိရော5ယောက်တည်းပဲဒီကန်သွင်းပြီးတော့လေ့ကျင့်လာပြီးတော့အဲ့လိုရှိတဲ့သူတွေပဲအဲ့အထူးပေါ့ဒီလိုခွဲချိရတူနဲ့အဲ့အပြုံမှာနေပြီးတော့မှရှိတဲ့အဲ့ဒီအရင်လေရွေးစင်တွေပဲသူတို့တွေအားရင်တော့လာပြီးတော့အဲ့စပါရင်လာကစားလာဆွဲပြီးအဲ့လိုကစားပြီးတော့ဒီလိုပဲလေ့ကျင့်နှစ်ယောက်တွင်း3ယောက်တွေအဓိကထူလေ့ကျင့်တာအများဆိုကျွန်တော်တို့ဒီမှာအခုဆိုရင်ဒီ2018ဆိုရင်ကျွန်တော်ဟိုဟာပေါ့အရှာကိန်းရှိတဲ့အတွက်ဒီကျွန်တော်3ယောက်တွေဆိုရင်မပြိုင်တာကြာပြီဖြစ်တယ်ဒီ3ယောက်တွေကိုပါတဲ့ပြိုင်စီခြင်းတော့ပြိုင်စီခြင်းတော့ဒီခုဒီဘွဲဆို3ရက်တွေအဓိကကျွန်တော်စုရခြင်းတော့အဓိကအပေးအားပေးတဲ့ပိတ်သက်ကတွေကိုလည်းဒီကျွန်တော်3ရက်တွေပို့ပြီးတော့လေ့ကျင့်နေရတယ်ပြောချင်ပါတယ်မြမလည်းရွေးစဉ်အမျိုးသားပိုက်ကြော်ချင်းအသင်းနဲ့အမျိုးသမီးပိုက်ကြော်ချင်းအသင်းတို့ဟာထိုင်းပြည်ရင်ဖလားပိုက်ကြော်ချင်းပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မှုအတွက်ဒီဇင်ဘာလ10ရက်နေ့မှာထိုင်းနိုင်ငံကိုထွက်ခွာမယ်လို့သိရပါတယ်Ravi Gongo ညာတိုင်းတောက်လို့နက်ပြန်တိုင်းအတွက်ရလက်ကောင်းတွေပိုင်ဆိုင်မှာပါ Ravi Gongo မှာဗီတာမင်နဲ့သတ္တုသက်19မျိုးဂျင်ဆင်းနဲ့ပြားတုပ်တာတို့အစိုးကြပါဝင်လို့ကိုအားကိုတစ်နေ့တာလုံးပြည့်ဝစေပြီးသက်လုံကောင်းစေပါတယ်သက်လုံကောင်းဖို့ Ravi Gongo နဲ့အားပြည့်စုံ